ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်တူတကွာဆင်ခြင်ခွန်အားယူဖို့ရန်အတွက်ဂလာတိဩရစာခန်းကြီး2အပိုင်ငယ်20ငါသည်ခရစ်တော်နှင့်အတူလက်ဝါးကတိုင်မှာအသိခံပြီးသို့တော်လည်းအသက်ရှင်သည်ထို့သို့ဆိုသောငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူ၏ကိုယ်ခန္ဓာ၌ယခုငါရှင်သောအသက်သည်ဘုရားသခင်သားတော်ကိုယုံကြည်ခြင်းအားဖြင့်တည်သားတော်သည်ငါကိုချစ်၍ငါအဖို့ကိုယ်ကိုယ်ကိုစွန့်တော်မူ၏ကျော်ဒီနောက်ကဘတော်မှာတမန်တော်ရှင်ပေါလုကငါဟာတဲ့ခရစ်တော်နဲ့အတူလက်ဝါးကတိုင်မှာအသိခံပြီးသွားပြီအသိခံရမယ်လို့မရေပေါ့အသိခံပြီးသွားပြီဒါပေမဲ့ငါအသက်ရှင်သေးတယ်တဲ့ထို့သူဆိုတော့အဲ့ဒီငါရှင်နေတဲ့အသက်ကအဲ့ငါဟာကိုယ်တိုင်မရှင်ပဲနဲ့ခရစ်တော်ကငါ၌ရှင်တယ်လို့သူကဖော်ပြပါတယ်ဒီနှုတ်ကပတ်တော်မှာငါနှမျိုးအကြောင်းကိုဖော်ပြခြင်းတယ်ပထမငါတစ်မျိုးကတော့ခရစ်တော်နဲ့အတူလက်ဝါးကတိုင်မှာသေသွားပြီးပြီဆိုတဲ့ငါမျိုးစာဖြစ်ပါတယ်အဲ့ဒီငါကတော့ဇာတိပဂတိငါလို့ခေါ်ပါတယ်တနည်းအားဖြင့်အာဒံကနေဆင်းသက်လာတဲ့အပြစ်ရဲ့သဘောဖြစ်တယ်။ဗီဇာအပြစ်လို့လည်းပြောဆိုနိုင်တယ်။မွေးရပါအပြစ်လို့လည်းပြောဆိုနိုင်ပါတယ်။အာဒံကနေဆင်းသက်လာတဲ့အဲ့ဒီဗီဇာအပြစ်မွေးရပါအပြစ်အားလုံးကသခင်ခရစ်တော်နဲ့တူလောကကတိုင်းမှာသေသွားပြီးသွားပြီ။သေအောင်တက်ရမယ်လို့ကျမ်းစာကမဆိုပါဘူး။ငါသည်ခရစ်တော်နဲ့တူလောကကတိုင်းမှာအသေခံပြီးဆိုတာကသေပြီးသွားပြီးဆိုတာကိုယုံကြည်ဖို့ပဲဖြစ်ပါတယ်။ဒါကြောင့်မို့သင်ကသခင်ရှုခိုးတော်ဖျားကိုယုံကြည်တဲ့အခါမှာသင်ယုံကြည်လိုက်တာနဲ့သင်အထဲမှာအကျိုးရှိသွားမှာဖြစ်ပါတယ်အဲ့ဒီအကျိုးကတော့ငါဆိုတဲ့ဇာတိပဂတိအာဒံကနေဆင်းသက်လာတဲ့ဗီဇာအပြစ်တဘောသေသွားပြီးပြီဆိုတဲ့အကျိုးကိုသင်ကခံစားမှာဖြစ်ပါတယ်ကျွန်တော်ဘာလို့ငရဲသွားရလဲဆိုရင်တော့အဲ့ဒီဗီဇာအပြစ်ကြောင့်ဖြစ်တယ်လူကအဲ့ဒီမွေးရပါအာဒံကနေဆင်းသက်လာတဲ့ဗီဇာအပြစ်ကြောင့်ငရဲသွားရတာဖြစ်ပါတယ်အာဒံပြစ်မှားတဲ့အတွက်ကြောင့်မပြစ်မှားတဲ့သူကိုပင်အဲ့ဒီအပြစ်တရားကအဆိုးရတယ်ဒါကြောင့်အာဒံတယောက်ဖြစ်မှားတာနဲ့အားလုံးကသေခြင်းတရားကိုရင်ဆိုင်ရတာဖြစ်ပါလေ။မွေးရပါဗီဇအပြစ်ကိုသခင်ယေရှုကလက်ဝါးကတိုင်မှာအသေးတက်ခဲပြီးသွားပြီဖြစ်ပါလေ။ဒါကြောင့်ခရစ်တော်နဲ့တူလက်ဝါးကတိုင်မှာအသေးခံပြီးသွားပြီ။ယေရှုကိုသင်ရယုံကြည်လိုက်တာနဲ့ကျွန်တော်ကျွန်မတို့ရဲ့အပြစ်တွေအတွက်လက်ဝါးကတိုင်မှာအသေးခံပေးတဲ့ယေရှုခရစ်တော်ဘုရားကိုသင်ယုံလိုက်တာနဲ့အဲ့ဒီဗီဇအပြစ်ဆိုတဲ့အာဒံကနေဆင်းသက်လာတဲ့ sinful nature အပြစ်နဲ့ပြည့်ဝတဲ့သဘောတဘာဝအပြစ်သားဘဝကင်းစင်သွားပြီအပြစ်သားဘုရားသိဆုံးသွားပြီဆိုတဲ့သဘောဖြစ်ပါလေ။ဒါကြောင့်မကျွန်တော်အပြစ်တော်လက်ဝါးကတိုင်းမှာအသေးခံတဲ့သခင်ရှုခိုးတော်ဖျားသုံးရမြောက်သောနေ့မှာရှင်ပြန်ထမြောက်တဲ့သေခြင်းကိုအောင်မြင်တဲ့သခင်ရှုခိုးတော်ဖျားကိုသင်ရယုံကြည်ရင်အပင်ငဲသွားစရာမလိုတော့ဘူး။ထာဝရသူကချမ်းသာကိုဝင်စားမှာဖြစ်ပါလေ။တို့ရတွင်ယုံကြည်သူတယောက်မှနောက်ထပ်ငါတစ်မျိုးကြံ့နေပါသေးတယ်။သခင်ခွတ်တော်ကိုယုံကြည်ပြီးသွားပြီငါလည်းသေသွားပြီပြောသေးတယ်။ဘာလို့နေ့စဉ်အသက်တာထဲမှာအပြစ်ကလုံးမိနေသေးတာလဲ။ဒါကငါနောက်တစ်မျိုးကြောင့်ဖြစ်ပါတယ်ပထမငါတစ်မျိုးဇာတိပဂတိငါဆိုတာကတော့ခရစ်တော်နဲ့တူလက်ဝါးကတိုင်းမှာသေသွားပြီဖြစ်တယ်ရှင်ဘောလူကဆက်ပြောတယ်ငါအသက်ရှင်ပါသေးတယ်သို့တော်လည်းငါဒီအသက်ရှင်သေးတယ်အဲ့ဒီအသက်ရှင်သေးတဲ့ငါကတဲ့ကိုယ်တိုင်မရှင်ဘူးတဲ့ခရစ်တော်ဒီငါ၌ရှင်တော်မူ၏ဒါကြောင့်မို့ယုံကြည်သူခရိယန်တယောက်မှာနောက်ထပ်ငါတစ်မျိုးကတော့လူဇာတိဆိုတဲ့လူရဲ့သဘောတဘာဝအသွေးသားဆန္ဒငါဆိုတဲ့အရာဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်တော့အပြစ်လုတ်တဲ့လူရဲ့အသွေးသားသဘောဖြစ်ပါလေ။ဒါကအာဒံကနေဆင်းသက်လာတဲ့မွေးရပါဗီဇအပြစ်သဘောနဲ့မတူပါဘူး။မွေးရပါဗီဇအပြစ်ကကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေသင်ကအပြစ်သားပဲ။အပြစ်လုတ်သည်ဖြစ်စေမလုတ်သည်ဖြစ်စေသင်ကအပြစ်သားပဲ။ကောင်းမှုကုသိုလ်လုတ်သည်ဖြစ်စေမလုတ်သည်ဖြစ်စေသင်ကအပြစ်သားပဲ။ရွေးချယ်ပိုင်ခွင့်မရှိပါဘူး။သင်ရဲ့ဖြစ်ခြင်းဖြစ်တယ်။အဲ့ဒါကမွေးရပါလို့ခေါ်ပါလေ။အဲ့ဒီအာဒံကနေဆင်းသက်လာတဲ့မွေးရပါဗီဇအပြစ်အားလုံးကိုသခင်ရှုခိုးတော်ဘုရားကလက်ဝါးကတိုင်းမှာယူဆောင်ပြီးတော့သူကဖယ်ရှားပြစ်သွားပြီ။ဒါကြောင့်မို့သခင်ရှုကိုယုံကြည်တဲ့သူကမွေးရပါဗီဇပြစ်ကင်းရှင်းသွားပြီဖြစ်တယ်။ဒါကြောင့်မို့ယုံကြည်သူခရိယန်တယောက်ကငရဲကြစေမဲ့မွေးရပါဗီဇပြစ်မရှိတော့ဘူး။တို့ရတွင်အသက်ရှင်နေသေးတဲ့အတွက်ကြောင့်အသွေးသားဆန္ဒလူဇာတိလူရဲ့သဘာဝအပြစ်လုံနိုင်တဲ့အခြေအနေကတော့ရှိနေပါသေးတယ်။အဲ့ဒီငါဆိုတဲ့နောက်တစ်မျိုးလူရဲ့ဇာတိသဘောသဘာဝကလူမှာရှိနေတော့မှာဖြစ်တယ်။အဲ့ဒီငါဆိုတဲ့လူဇာတိသဘောကပြဿနာပဲအဲ့ဒီငါကအသွေးသားဆန္ဒတွေကငါဖြစ်ချင်တယ်ငါသွားချင်တယ်ငါစားချင်တယ်ငါလှုပ်ချင်တယ်ငါဒေါသထွက်တယ်ငါစိတ်ဆိုးတယ်အဲ့ဒီငါကကိုယ်တိုင်ရှင်နေမယ်ဆိုရင်တော့အဲ့ဒီခရိယန်တတကပုံမကြပန်းမကြဖြစ်နေမှာဖြစ်တယ်အဲ့ဒီခရိယန်ကဘာမှဖျားသခင်ရဲ့ဘုန်းတော်ကိုထင်ရှားနိုင်မှာမဟုတ်ပါဘူးသူ့ကိုကြည့်ပြီးတော့လူတွေခွန်အားရမှာမဟုတ်ဘူးသူ့ကိုကြည့်ပြီးတော့လူတွေကသခင်ခွတ်တော်ကိုမြင်မှာမဟုတ်ပါဘူးဝိညာဉ်အသီးတွေမရှိဘဲနဲ့ဖျားဘုံတော်မထင်ရှားတဲ့အတ္တတာ
ဖြစ်နေပါလိမ့်မယ်။ဒါကြောင့်ကိုကျွန်တော်တို့ကိုကြည့်ပြီးတော့သူများတွေခွန်အားရနိုင်ဖို့ကျွန်တော်တို့ကိုကြည့်ပြီးတော့သူများတွေကဝမ်းမြောက်ခြင်းတွေရနိုင်ဖို့ဖျားဘလောက်ကောင်းလဲဆိုတဲ့အရာတာကိုကျွန်တော်တို့အားဖြင့်သူများတွေခံစားရနိုင်ဖို့ရန်အတွက်အဲ့ဒီငါဆိုတဲ့လူစားတီးတဘောမှာကိုယ်တိုင်ရှင်လို့မရပါဘူး။ငါဒီကိုယ်တိုင်မရှင်ပဲနဲ့ခရစ်တော်ဒီငါ၌ရှင်ဖို့အရေးကြီးပါလေ။ကျွန်တော်အထဲမှာရှိတဲ့သခင်ခရစ်တော်ဖျားကိုကျွန်တော်တို့ကရှင်သန်အုပ်ဆိုးခွင့်ပေးဖို့လိုအပ်ပါတယ်။သခင်ရှိခရစ်တော်ဖျားကိုကျွန်တော်ယုံကြည်တဲ့အခါမှာကျွန်တော်တို့ရဲ့အထဲထဲမှာတန်ရှင်သောဝိညာဉ်တော်ဖျားကလာပြီးတော့ဂိမ်းအောင်ပါလေ။အဲ့ဒီတန်ရှင်သောဝိညာဉ်တော်ဖျားရှိနေခြင်းကယေရှုရှိနေခြင်းပါပဲ။ဒါကြောင့်မို့ကျွန်တော်အထဲမှာတန်ရှင်သောဝိညာဉ်တော်အပြင်ရှိနေတဲ့သခင်ရှုခွတ်တော်ဖျားကိုကျွန်တော်တို့ကရှင်သန်ခွင့်ပေးဖို့ဖြစ်ပါတယ်။တနည်းအားဖြင့်ကိုယ်တိုင်မရှင်မဲနဲ့နေ့ရက်စဉ်တိုင်းမှာသခင်ခွတ်တော်ဖျားကျွန်တော်ကျမရဲ့အသက်တာကိုအုပ်ဆိုးပါကိုတော်ပဲရှင်ပါကိုတော်သဘောတိုင်းပဲဖြစ်စေပါဆိုပြီးတော့ကျွန်တော်ကဖျားသခင်ကိုအုပ်ဆိုးခွင့်ဥဆောင်ခွင့်အသက်တာကိုရှင်သန်ခွင့်အထဲထဲမှာဖျားသခင်လှုပ်ဆောင်တဲ့အတိုင်းအသက်ရှင်ဖို့အခွင့်ပေးမယ်ဆိုရင်တော့ကျွန်တော်အသက်တာတွေကနေကောင်းမြတ်တဲ့အရာတွေထွက်ပေါ်လာမှာဖြစ်ပါတယ်။အင်မတန်မှကောင်းမြတ်ပြီးတော့တန်ရှင်းတဲ့ဖျားကိုကိုးကွယ်ပြီးတော့မိမိအသက်တာတွေကနေကောင်းမြတ်တန်ရှင်းခြင်းတွေမပေါ်ထွက်လာခြင်းကဘာကြောင့်လဲဆိုရင်တော့လူစားတိသဘောတိုင်းပဲအသက်ရှင်နေတော့ကြောင့်ဖြစ်ပါတယ်။အဲ့ဒီလူစားတိသဘောမှာအသွေးသားဆန္ဒတိုင်းအသက်မရှင်မဲနဲ့ခရစ်တော်ကိုကျွန်တော်အထက်ကနေရှင်သန်ခွင့်ပေးမယ်ဆိုရင်တော့ဖျားရဲ့ကောင်းမြတ်ခြင်းသဘောတွေကကျွန်တော်အထက်ကနေစီးထွက်လာမှာဖြစ်ပါတယ်။ဒါကြောင့်မို့ချစ်သောညောင်စီတိုင်းကျွန်တော်အသက်တာကိုကြည့်ပြီးတော့သူများတွေစိတ်တက်မကြပါစေနဲ့။သူများတွေစိတ်မပြတ်ပါစေနဲ့။ကျွန်တော်အသက်တာကိုကြည့်ပြီးတော့သူများတွေဝမ်းမြောက်ပါစေ။ကျွန်တော်အသက်တာကိုကြည့်ပြီးတော့သူများတွေကသခင်ရှုကိုမြင်တွေ့ပါစေ။သခင်ရှုကိုပြပါလို့သူများတွေပြောလိုက်ရင်ကျွန်တော်အသက်တာကိုကြည့်ပါ။ကျွန်မအသက်တာကိုကြည့်ပါ။သခင်ရှုကိုတွေ့ပါလိမ့်မယ်လို့ပြောနိုင်တဲ့ယုံကြည်သူခရိယန်တွေဖြစ်ဖို့အင်မတန်အရေးကြီးပါလေ။တကယ်တော့ခရိယန်ဆိုတဲ့အတိတ်ကလစ်တယ်ခရစ်ဖြစ်တယ်။ခရစ်တော်သေးသေးလေးတွေတနည်းအားဖြင့်ကျွန်တော်တို့ကြည့်ခြင်းအားဖြင့်သခင်ခရစ်တော်ကိုသူများတွေမြင်တွေ့စေဖို့ဖြစ်ပါလေ။ဒါကြောင့်မို့ခရိယန်ဆိုတဲ့စကားလုံးကိုတဲ့အန်တီအုံမြို့မှာအူးခေါ်ခြင်းခံရပါလေ။ဘာဖြစ်လို့လဲဆိုတော့အဲ့အန်တီအုံမှာရှိတဲ့ယုံကြည်သူတွေရဲ့အသက်ရှင်မှုကသခင်ခရစ်တော်ရဲ့အသက်ရှင်မှုအတိုင်းဖြစ်နေတော့ကြောင်းဖြစ်ပါလေ။ဒါကြောင့်မို့ခရိယန်အသက်တာရဲ့အသက်ရှင်မှုကဘာလဲလို့မေးရင်ခရစ်တော်ရှင်တဲ့အသက်တာဖြစ်တယ်။ငါဆိုတဲ့ဇာတိတဘောကိုယ်တိုင်ရှင်တာမဟုတ်ဘဲနဲ့ခရစ်တော်ကိုမိမိရဲ့အသက်တာထဲမှာရှင်သန်အုပ်ဆိုးခွင့်ပေးဖို့ဖြစ်ပါလေ။ဒါကြောင့်မို့ငါနှမျိုးရှိတယ်။ပထမငါတစ်မျိုးကတော့အာဒံကနေဆင်းသက်လာတဲ့ဇာတိပဂတိဆိုတဲ့မွေးရပါဗီဇာအပြစ်သဘောဖြစ်ပါတယ်အဲ့ဒီငါဆိုတဲ့သဘောကတော့သခင်ခရစ်တော်နဲ့တူလောကတိုင်းမှာပြည်ပြီးသွားပြီဒုတိယငါနောက်တစ်မျိုးကျန်တယ်အဲ့ဒီငါကတော့လူဇာတိအသွေးသားဆန္ဒအပြစ်လုတ်တဲ့သဘောငါဖြစ်ပါတယ်အဲ့ဒီငါဆိုတဲ့သဘောကကိုယ်တိုင်ရှင်ပဲဆိုရင်တော့ကျွန်တော်အသက်တာအားဖြင့်ဖခါကောင်းမြတ်တာဘယ်သူမှသိရမှာမဟုတ်ပါဘူးကျွန်တော်အားဖြင့်သူများတွေကဝမ်းမြောက်ခြင်းတွေငြိမ့်သက်ခြင်းတွေကောင်းကြီးမင်္ဂလာတွေသခင်ယေရှုရဲ့အသက်ရှင်ခြင်းအကြောင်းကိုခံစားမှာမဟုတ်ပါဘူးငါဒီကိုယ်တိုင်မရှင်မဲနဲ့ခရစ်တော်ကိုမိမိအသက်တာထဲမှာရှင်သန်အုပ်ဆိုးခွင့်မိမိအသက်တာကိုဥဆောင်ခွင့်မိမိအသက်တာကိုချုပ်ကန်ခွင့်ပေးလိုက်မယ်ဆိုရင်တော့ကျွန်တော်အားဖြင့်ဖခင်သခင်ဘလောက်ကောင်းလဲဆိုတာကိုအခြားသောသူတွေခံစားမှာဖြစ်ပါတယ်။သခင်ရှုကိုမြင်ခြင်းရင်ကျွန်တော်ကျမရဲ့အသက်တာကိုကြည့်ပါဆိုပြီးတော့သင်ကပြောနိုင်မှာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်အားဖြင့်ဖခင်သခင်ဘုန်းတော်ထင်ရှားပြီးတော့ဖခင်ရဲ့ကောင်းမြတ်ခြင်းဝမ်းမြောက်ခြင်းညီသက်ခြင်းတွေအခြားသောသူတွေခံစားရနိုင်စေဖို့အလို့ငါငါဒီကိုယ်တိုင်မရှင်ပဲနဲ့ခရစ်တော်ဒီငါ၌ရှင်တော်မူ၏ဆိုတဲ့အတိုင်းသခင်ခရစ်တော်ကိုမိမိအသက်တာထဲမှာရှင်သန်အုပ်ဆိုးခွင့်ပေးပြီးတော့နေ့ရက်စဉ်တိုင်းမှာအသက်ရှင်နိုင်သောယုံကြည်သူများဖြစ်စေဖို့ဝင့်ငါပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။